အဲ့လိုမျိုးသူ့အကြောင်းပြောအများကြီးပြောတဲ့သိမကြိုက်ဘူးအဟိုတခြားတော့မဟုတ်ပါဘူးအရန်ဟိုပါပေါ့နော် hot မဖြစ်ချင်တာပေါ့နော်ကံကောင်းစွာနဲ့ပဲသူကနားလဲမှုလည်းရှိရယ်ပေါ့နော်ပြီးတော့အရန်လည်းအားပေးပါတယ်အရန်အားပေးရတဲ့အတွက်ကြောင့်မလို့ပို့ပြီးတော့လည်းလုံးဖြစ်တယ်ပြီးတော့ကို့အကြံပေးပေါ့ဟိုအုံနောက်တစ်ခုအပိုရလိုက်တဲ့ပုံစံပေါ့နော်သူနဲ့အတူတူပေါင်းပြီးတော့ဟိုအုံနောက်နှစ်ခုဝိုင်းပြီးတော့စဉ်းစားအဖြေထုတ်ကြရတယ်အာအဲ့လိုမျိုးဖြည့်ရှင်းရတယ်ပေါ့အဲ့ခါကျတော့ပို့ပြီးတော့အရင်ကကိုထင်ထားခဲ့တဲ့ဟာမျိုးမဟုတ်ပဲနဲ့ကိုမထင်ထားတဲ့နောက်ထပ်ရက်တီမူ live ပုံစံတစ်မျိုးလေးရရှိရယ်ပေါ့โอเคGNC ရဲ့အခုလိုမျိုးပေါ့နော်စိုင်းတစ်ကြီးကိုထပ်ပြီးတော့ဖွင့်လှစ်နိုင်တဲ့အတွက်ကြောင့်အရန်ကိုဝမ်းသာပါတယ် congratulation ပါလို့နောက်လည်းဒီထက်မကစိုင်ခွဲပေါင်းဟိုຢာနဲ့ချီပြီးတော့ဖွင့်နိုင်ပါစေလို့ဆုမွန်ပါတယ်ကတော့ဟိုဖဏန်လေးတွေ try လိုက်တဲ့ခါကျတော့အရန်ကိုစီးရတာတတောင်းတတာရှိရယ်ပြီးတော့ဟိုစီးတာမှမသိတာဘူးပေါ့နော်ဟိုတကယ်ဒီဇိုင်းကလည်းချစ်စရာကောင်းတယ်လုံးဝအမိုက်စားဖြစ်တယ်ပြီးတော့ဟို comfort လည်းဖြစ်တယ်အရန်သဘောကျပါတယ်အဲပုံမှန်တိုင်းပြောရင်တော့လေပေါ့ပေါ့ပပပုံစံတော့ကိုကြိုက်တာပေါ့နော်ဒါပေမဲ့လည်းကိုယ့်ရဲ့ဟိုဟိုပေါ့ professional ရည်တည်နေရတဲ့အနေထားအရတော့ပွဲတက်တည်းစင်မော်တက်တည်း performance တွေပါတဲ့ခါကျတော့အရန်ကြီးတော့ပါတာတော့ဝလိုသိစင်မပြေဘူးအဲ့ခါကျတော့โอ้2ละมา3ละมาอะยาซုံးบ่เนาะไอ้ลูกห่าမျိုးเลเวปုံมันวุบผิดเด้พี่รออะคู่นอกปายไจ่นี่ดาอะยังน้องก็တော့ဒီ lady shoe တွေซีလို့ရှင်ไถ่เป็ดဆိုတော့6ယောက်ก็น่าမခံနိုင်ဘောเนาะဒါပေမဲ့အခုဟိုနောက်ပိုင်းမှာไอ้ลูกห่าလေးตะอาซี้ขึ้นน่ะလေအခုน่าဒီ DNC อ่ะဟိုဖနက်လေးဟိုဟိုซีကြီးလိုက်တဲ့ခါကျတော့ try ကြီးလိုက်တဲ့ခါကျတော့အရန်အစီပြေရဲ့ကိုကြောက်နေတယ်လို့မျိုးနာတာလည်းမရှိဘူးဘောเนาะအဲ့ဒါအရန်သဘောကြရတယ်အခုน่าတော့နှစ်ရန်ကြည့်ထားတယ်ခုน่าပောက်တဲ့ဟာတွေကအမတ်တရားရှိတယ်ไอ้လိုမျိုးပေါ့ဟိုဖနက်တော့กว่าတော့ခါမကြုံဘူးဒါပေမဲ့ဖနက်ဟိုပေါ့နော်စီးရင်းနဲ့တော်တော်နာလာတဲ့ခါကျတော့ဟိုစင်မော်တက်ခန်ဒီမတက်ခင်ဟိုအစင်အောက်မှာချွတ်ထားပြီးတော့စင်မော်တက်ခန်ဒီမှာပဲကောက်စီးပြီးတက်တာမျိုးလေးပေါ့နော်အဲ့လိုမျိုးလေးတွေတော့အမတ်တရားလေးကတော့အများကြီးပါပဲပြောင်းနေရဆိုတာကဒီမီဒီယာတွေပေါ့ဒီအမားတွေနဲ့တောင်တိတ်မတွေးဖြစ်တာဒါပေမဲ့ဂျူရဲ့ page မှာတော့ဂျူဂျူကေဆိုတဲ့ page မှာတော့ every sunday ပေါ့နော် sunday ည9:00တိုင်းမှာ violin live ကိုပုံမှန်တီးဖြစ်ပါတယ်အဲ့ violin live ကလည်းဒီ covid တွေစတဲ့အချိန်မှာဘယ်သူမှလည်းပွဲတွေလုပ်လို့မရတော့ဘဲမှလည်းထွက်လို့မရတဲ့အခါမှာဟိုအိမ်မှာလည်းဟိုပေါ့နော်ဟိုစိတ်တော့ကရောက်တဲ့ပြိတ္တတွေလည်းစိတ်အပန်းပြေအောင်ကိုလည်းပုံမှန် practice လုပ်တဲ့အတွက်ကြောင့်မလို့ကို့အတွက်လည်းဟိုလက်ရည်မကြဘူးပေါ့နော်အဲ့ဒီရွယ်ချက်နဲ့အာ covid တွေစကြတဲ့က2019 covid တွေစဖြစ်ကြတဲ့က violin live ကိုအပတ်စဉ်တနင်္ဂနွေညတိုင်းမှာတီးဖြစ်ပါတယ်အခုချိန်ထိလည်းအဆက်မပြတ်ပေါ့နော်တောက်လျှောက်တီးဖြစ်ပါတယ်အာတနင်္ဂနွေည9:00ဆိုပုံမှန်တီးဖြစ်ပါတယ်အဲ့ဒီမှာ you are beja ရဲ့ပြိတ္တတွေအတွက်ကိုလည်းဟိုကန်ဆယ်မဲ့အစီအစဉ်တွေလက်ဆောင်အစီအစဉ်တွေလည်းအများနဲ့ထည့်သွင်းထားပါတယ်ရှင်violin ကတော့လေပြောရရင်တော့ဟိုလွယ်လွယ်ကူကူတက်မြောက်တဲ့ပညာမဟုတ်ဘူးနောက်တစ်ခါကျတော့ဟိုအားကြပြီးတော့ချက်ချင်းထပြီးတော့တင်လိုက်မယ်ချက်ချင်းရတဲ့အနေထားမဟုတ်တဲ့ခါကျတော့ तू ကဟိုအချိန်နေဟိုပေးဆက်ပြီးရင်းနှီးမြုပ်နှံထားတာပေါ့နော်အဲ့ခါကျတော့ဟိုအခုကိုရှိနေတဲ့အနေထားမှာပို့ပြီးတော့ update ဖြစ်အောင်ပို့ပြီးတော့creative ဖြစ်အောင် entertain ဖြစ်အောင်ဘယ်လိုလုပ်မလဲဆိုတာလေးအများရန်ပေါ့နော်ပို့ပို့ကောင်းအောင်လို့ဟိုစူးစမ်းနေတာပေါ့နော်အဲ့လိုမျိုးလေးပါဟုတ်တူရီယာနဲ့ပတ်သက်တဲ့ဟာကအမှန်တိုင်းပြောရင်အဲ့ဒီဟာကိုလည်းအရန်ဝါသနာပါလွန်လို့တော့မဟုတ်ဘူးအဖေကဆယ်ကျော်သက်ပေါ့နော်ကိုဆယ်ကျော်သက်ဖြစ်တဲ့အချိန်ကျောင်းသားဖြစ်တဲ့အချိန်မှာအဖေကဟိုစိတ်အရန်ဟိုဘယ်လိုခေါ်မလဲအဲ့ဒီအရွယ်ကစိတ်ကစားလွယ်တယ်ပြန့်လင့်လေတဲ့ခါကျတော့လမ်းမရောက်မှဆိုးတဲ့အတွက်ကြောင့်မလို့သင်ပေးထားတာပေါ့နော်သင်ကစားတော့စိတ်ဝင်စားဘူးဒါပေမဲ့သင်ရင်နဲ့အခုလိုမျိုးပေါ့ဟိုလက်ပရိသတ်ကလည်းလက်ခံလာတယ်ကိုကိုတိုင်ကလည်းဟိုတရုတ်ဆောင်အမှုပညာလုပ်နေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီတိုင်းရိုးရိုးmusician တွေနဲ့တီးတာမျိုးမဟုတ်ဘဲနဲ့ performance နဲ့ပါဟိုပြောရရင်တော့ဟို feeling တွေ mood တွေပါထည့်လို့ရတဲ့အတွက်ကြောင့်မလို့ကိုကိုတိုင်က enjoy ဖြစ်လာပျော်လာပြီးတော့နှစ်သက်လာပေါ့တီးနေတဲ့အချိန်စိတ်ခံစားချက်ကတော့လေဟိုတချင်းရဲ့ mood ပေါ်မူတည်တာပေါ့နော်တချင်းရဲ့ mood ကromance ဖြစ်တဲ့ဟာဆိုရင်ကိုယ်စိတ်ကလည်းအဲ့ mood ကိုအဲ့ mood မျိုးလေးမွေးလိုက်တာပေါ့အဲ့ခါကျတော့ပျော်တဲ့ဟာဆိုလို့ရှင်လေအရန်ကိုပျော်ပြီးကြချင်တဲ့ mood လေးမွေးလိုက်တဲ့ခါကျတော့ကိုယ့်ရဲ့ဟိုဘယ်လိုခေါ်မလဲ performance ဆိုတဲ့ဥစ္စာဒီကလောက်ယူကြမလို့တော့ပဲနဲ့ဟိုတချင်းနဲ့ကိုက်ညီတဲ့ပုံစံလေးဖြစ်သွားအောင်ဟောပါလေ relationship ကတော့လေဟိုဒီ covid တွေမဖြစ်ခင်ကတည်းကဟောပါပေါ့နော်ဟိုအမမင်္ဂလာဆောင်ပြီးသွားပြီအဲ့ခါကျတော့အဲ့ဒီအကြောင်းလေးလာမေးရသူတွေကတော့အဲ့ဒီတော့ဆောင်တော့မသိလို့ပဲဖြစ်မယ်အဲအိမ်တော်ကြီးပိုင်းကတော့လေအမကဒီပေါ့အ
စတော့ကတော့ဟိုအိမ်အောင်ပြူပြီးသွားရင်ဒီအနုပညာအလုပ်တွေကအရှင်ရက်သွားမလားလုံခွင့်မရတော့ဘူးလားပေါ့နော်အဲ့လိုကြီးစိုးရိမ်နေဒါပေမဲ့လည်းဟိုကံကောင်းစွာနဲ့ပဲသူကနားလဲမှုလည်းရှိရေပေါ့နော်ပြီးတော့အရန်လဲအားပေးပါတယ်အရန်အားပေးရတဲ့အတွက်ကြောင့်မလို့ပို့ပြီးတော့လည်းလုံဖြစ်တယ်ပြီးတော့အရန်တော့ဆိုလို့ရှင်ကိုတယောက်တည်းအားနဲ့သွားတာပေါ့နော်ကိုပဲအားကိုပြီးတော့အရှိ့ကိုဟိုသွားရတယ်ပေါ့အခုကျတော့ဟိုအားနှစ်ခုဖြစ်သွားတာပေါ့နော်သူတက်နိုင်တဲ့အပိုင်းရလည်းရှိမယ်ကိုနားလဲတဲ့အပိုင်းရလည်းကျွမ်းတဲ့ဘာလဲရှိသွားအားပိုကြီးသွားတယ်လို့မြင်ပါတယ်အခုနောက်ပိုင်းတော့ဂျူကဒီအနုပညာ entertainment ဘိုင်းအပြင်ကိုဟိုပေါ့နော် events and production နဲ့ပတ်သက်တဲ့ service တွေပါလုပ်ပေးဖို့အတွက်ကိုဟိုကုမ္ပဏီထောင်ထားပါတယ်ဟုတ်အခုနောက်ပိုင်းအဲ့လိုမျိုးလေးလည်းလုပ်ဖြစ်နေပါတယ် entertainment နဲ့ပတ်သက်တဲ့ service တွေလည်းတနေရာထဲမှာအစုံရရယ်နောက်ခါကျတော့ဒီကြော်ညာတို့ဟုတ်ပေါ့နော်ဒီဓာတ်ပုံရိုက်တာတော့ပွဲခန်းနာရိုက်တာတော့အဆုံပေါ့နော်အဲ့လိုဟာမျိုးတွေလည်းအကုန်လုံး service one stop service အနေနဲ့ပေးပါတယ်ရှင်အဲအဲ့လိုပြောလို့ရပါတယ်ကိုကတော့နားလဲတာတော့အနုပညာပိုင်းပဲနားလဲပြီးတော့အသိမိတ်ဆွေကလည်းအနုပညာပိုင်းမှာပဲရှိရဲဒါပေမဲ့သူအကြောင်းစီးပွားရေးအမြင်ဘက်ကဆိုတော့အဲ့နှစ်ခုရဲ့မတူတဲ့ပေါင်းဆက်မှုပေါ့နော်ပေါင်းဆက်မှုအားကပိုပြီးကြီးွားစေတယ်လို့ထင်ပါတယ်အဲ့လိုနဲ့ကုမ္ပဏီတစ်ခုဖြစ်ပေါ်လာရဲ့ပေါ့အနုပညာဘက်နဲ့ဒီစီးပွားရေးဘက်နဲ့အပြောင်းလဲကွာခြားချက်ကတော့ပြောရရင်ဘယ်လိုပြောရမလဲကိုကတော့အရင်တော့ကတော့အနုပညာသမားဆိုကို size ကနေပဲကို view ကနေကြည့်တာပေါ့နော်အဲဒါမဲ့ဟိုစီးပွားရေးနယ်လာတဲ့ခါကျတော့ကို view ကကြည့်လို့မရတော့ဘူးကိုရဲ့ client ရဲ့ကို service ပေးရတဲ့ customer ရဲ့ view ကနေကြည့်ရတာဖြစ်တဲ့အတွက်ကြောင့်မလို့ဟိုအရင်ကနေတော့မတူဘူးဟိုအမြင်တွေရောရက်တည်ရဲ့နေရာတွေရောပုံစံတွေကပြောင်းလာပေါ့နော်အတွေ့အကြုံဟိုပေါ့နော်အဲ့တော့လေဒီတခြားစိတ်ဟိုပေါ့အခက်ခဲတယ်ဆိုလို့ရှိရင်လည်းအတူတူရင်ဖွင့်ပြီးတော့တိုင်းမင်ဘက်လည်းဖြစ်တယ်ဖြည့်ရှင်းလို့လည်းကောင်းသွားတာပေါ့နော်ဟိုပြီးတော့ဟိုကြုံလာတဲ့အခက်ခဲတွေဆိုခါတိုင်းဆိုကိုတယောက်တည်းအဖြေရှာမရဘဲနဲ့ဟိုပိတ်နေရရှိရဒါပေမဲ့အခုလိုကြတော့ဟိုနောက်ထပ်ကိုအကြံပေးပေါ့ဟိုအုံနောက်တစ်ခုအပူရလိုက်တဲ့ပုံစံပေါ့နော်သူနဲ့အတူတူပေါင်းပြီးတော့ဟိုအုံနောက်နှစ်ခုဝိုင်းပြီးတော့စဉ်းစားအဖြေထုတ်ကြရတယ်အာအဲ့လိုမျိုးဖြည့်ရှင်းရတယ်ပေါ့အဲ့ခါကျတော့ပို့ပြီးတော့အရင်ကကိုထင်ထားခဲ့တဲ့ဟာမျိုးမဟုတ်ဘဲနဲ့ကိုမထင်ထားတဲ့နောက်ထပ်ရက်တီမူ live ပုံစံတစ်မျိုးလေးရရှိရပေါ့သူကအဲ့လိုမျိုးသူ့အကြောင်းပြောအများကြီးပြောတဲ့သိမကြဘူးဟိုတခြားတော့မဟုတ်ပါဘူးဟိုအရန်ဟိုပါပေါ့နော် hot မဖြစ်ချင်တာပေါ့နော်အဲ့လိုဆိုတော့ဟိုလိုမျိုးကြီးလဲသူ့ကိုယူရတဲ့အချိန်မှာလဲအဲ့လိုမျိုးကြီးတကူတကဘာဖြစ်ပါစေညာဖြစ်ပါစေဆိုတော့အချက်တွေကြည့်ရမှာမဟုတ်ပါဘူးသူကအဓိကကြည့်ရတော့စိတ်ပါပဲစိတ်ဆိုတဲ့နေရာမှာလဲလူတစ်ယောက်ကဟိုဘယ်လိုခေါ်မလဲပြည်စုံမှုဟိုဖြစ်ချင်မှဖြစ်မယ်ကြွယ်ဝချမ်းသာမှုရှိချင်မှရှိမယ်ဒါပေမဲ့သူ့ရဲ့စိတ်အခြေအနေအခြေခံပေါ့နော်အဲ့ဒါလေးပဲယူကဒီကကြိတ်လိုက်တာပေါ့နော်စိတ်ကောင်းရှိဖို့ပထမဆိုတော့အာဆရာတော်ရဲ့စကားကိုဟိုလက်ကင်ထားပြီးတော့ဒီလူရဲ့စိတ်ကစိတ်ကောင်းရှိသလားဟိုပေါ့ညာတာတတ်လားပေါ့နော်စိတ်ကောင်းရှိရယ်ဆိုလို့ရှိရင် तू အခုချိန်မှမအောင်မြင်မယ်တစ်ချိန်ချိန်မှအောင်မြင်နိုင်တယ်အဲ့လိုပေါ့နော်အဲ့ခါကျတော့အဲ့ဒီအချက်ကိုပဲကြည်ပြီးရွေးလိုက်တာပါလေ။ကြံတဲ့ဟိုဟိုဟိုဒီဒီဘာညာရေဘာမှတော့အများကြီးမစဉ်းစားထားပါဘူး။ဟုတ်ကဲ့အဲဂျူးအခုဒီကုမ္ပဏီကိုထောင်ထားတာတော့ဒီကိုဗစ်တွေမဖြစ်ခင်ပေါ့နော်။အိမ်အောင်ကြပြီးတော့တိတ်မကြခင်မှာထောင်လိုက်တာပေါ့နော်။ကုမ္ပဏီထောင်ပြီးတော့ဒီ events and production နဲ့ပတ်သက်တဲ့ service တွေလုပ်ပေးနေတယ်။အများသောအားဖြင့်တော့ဒီဂျူးရဲ့ဒီ YouTube တို့ Facebook page တွေမှာတင်တဲ့ music video တွေပေါ့နော်။အဲ့ music video တွေကိုဒီဂျူရိုကုမ္ပဏီကပဲ production လုပ်ပြီးတော့ကြီးကြပ်ပြီးရိုက်တယ်ပေါ့နော်အဲ့ပြီးတော့ပွဲအခမ်းအနားတွေနောက်ကြော်ညာတွေအများကြီးရိုက်ပြီးပါတယ်အဲ့တော့ပရိသတ်တွေကလည်းစိတ်ဝင်စားတယ်ရှိလို့ရှိရင်ဂျူရိုရဲ့ဒီဂျူဂျူ K page မှာလာပြီးတော့ဆက်သွယ်လို့ရပါတယ်လို့ပြောချင်ပါတယ်